Alhamdulillah alladhi abana tariqa wa awdaha al-muhajja wa arsala rusulahu mubashirin wa mundirin li an la yakuna linnasi ala Allahi hujja wa ashhadu an la ilaha illallah wahdahu la sharika lah واشهد ان سيدنا ونبينا وحبيبنا محمد صلى الله عليه وسلم عبده ورسوله كساب من هلل النبوه ما زاده محبه وبهجه صلى الله على سيدنا محمد وعلى آله وأزواجه وذرياته أجمعين صلى الله على سيدنا محمد وعلى آله وأصحابه وبارك وسلم عليه صلى الله على سيدنا محمد وعلى آله وأصحابه وبارك وسلم عليه اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه صلى الله على سيدنا محمد وعلى آله وأصحابه وبارك وسلم عليه سبحانك لا علم لنا إلا ما علمتنا إنك أنت العليم الحكيم اللهم انفعنا بما علمتنا وعلمنا ما ينفعنا برحمتك وجودك وكرمك وفضلك يا أرحم الراحمين صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه أما بعد سلام الله عليكم ورحمة الله يودي ليزا تشيكيم يانو أتدوجين بام يا إسلام بادا وينيكو مونماري آلوم نه چنو يوية دونيري شيكو إسلام بادا غو توتي أمسوميا مه دونيري قانزا مه دونيري غو چنو نيني الله شنيا تامسيا ني بيرو هلا رحمة بركت نه نين چامو تايامو ကြောက်ရောက်ပါစေဆိုပြီးတော့ဆုမွန်ကောင်းတောင်းလိုက်ပါတယ်အပတ်စဉ်ကျွန်တော်တို့ရဲ့နဘောခြေဆုရှင်ရဆုမဟာရဆုတမန်တော်ဆလ္လာလာဟူအလัยဟီဝဆလမ်ရဒီရဟမတူလ်အာလမင်အကြောင်းကိုကျွန်တော်တို့ပြောနေတာဖြစ်ပါတယ်ကျွန်တော်တို့ပြောတဲ့အထက်မှာဆလ္လာလာဟူအလัยဟီဝဆလမ်ဟူကိုအလ္လာဟ်ရှင်မြတ်ကဒုတိယဟာဒုတိယ revelation ဒုတိယဝဟီချပေးတာကိုကျွန်တော်တို့ပြောရအယူအလ်မုဒ္ဒသရအဲ့ဒီနောက်မှာကျွန်တော်တို့ဘာတွေ့ရလဲဆိုစီတာဘုတ်မှာဘာရေးထားလဲဆိုအစ်ကနီဟီရှာမ်ကဒါကိုရှင်းပြတယ်ဆလဝါတုလ္လာဟီဝဆလမ်မူရှိကိုဘာလုပ်လဲဆိုတော့ဟာလာဂျီဘရီလ်အလัยဟီဆလမ်ကိုဟာလာဝဇူလောက်တာကိုကြပေးတယ်တူကိုယ်တိုင်လောက်ပြတယ် ဆလဝါတုလ္လာဟီဝဆလမ်ဟူအလัยကအဲ့ဒါဂျီဘရီလ်ဘုဇ်လိုတိုက်လုပ်တယ်ဂျီဘရီလ်ကလာပြီးတော့တေချာတင်ပေးတယ်အဲ့ဒီနောက်မှာဟာလာနမတ်စ်ဖတ်တာကိုလည်းဂျီဘရီလ်အလัยဆလဝါဆလမ်ကတင်ပေးတယ်အဲ့တော့ဆလဝါတုလ္လာဟီဝဆလမ်ဟူဟာဘာလုပ်လဲဆိုတော့ဟာလာအဲ့ဒါတိသွားတော့ပထမဦးဆုံးတမန်တော်မြတ်ကဘယ်သူနဲ့အတူတူနမတ်စ်ဖတ်လဲဆိုတော့ကျွန်တော်တို့ရဲ့အုမ်မုမ်မီနီး အမတန်ကြီးကျအမတန်မြင့်မြတ်တဲ့ဟာဗာတာဝကတွေထဲမှာအမျိုးသမီးတာဝကတွေမှာအကြီးကျဆုံးအမြင့်မြတ်ဆုံးရှိတယ်များအမျိုးသမီးတွေအားလုံးလည်းအမြင့်မြတ်ဆုံးဖြစ်တဲ့အွန်မွန်မုအ်မီနီးခါဒီဂျာဘင်တ်ခွဝိလစ်ရာဒီအလ္လာဟူတအာလာအန်ဟာဝအရဒွာဟာကအနောက်ကရောက်ပြီးတော့တမန်တော်မြတ်နဲ့အတူတူတမန်တော်မြတ်ကသူခင်မကြီးကိုတင်ပေးတယ်ဝဇူလောက်တာတင်ပေးတယ်ပြီးတဲ့နောက်မှာသူတို့နှစ်ယောက်က နမတ်စ်ပထမအဦးဆုံးဖတ်တယ်ဆိုတာကိုကျွန်တော်တို့သိရတယ်။ဒါပေမဲ့အဲ့ဒီချိန်မှာနမတ်စ်ကဖတ်ရမယ်ဆိုတာမရှိတယ်ဘူး။နမတ်စ်ကိုမဖတ်ရမယ်ဆိုတော့ဟို
ဟိုဟာ first မဖြစ်တယ်ဘူးဒါကဒီတိုင်းအဖို့ဖတ်တာဟာလားအဲ့တော့အဲ့ဒါပြီးတဲ့နောက်တော့ပထမဦးဆုံးဆောလဝတ်တူလာဟီကျွန်တော်ပြောခဲ့ပြီးပြီပထမဦးဆုံးအစ္စလာမ်ဘာသာကိုဘုရားလက်ခံခဲ့တယ်ခဒီဂျာတခင်မကြီးပထမဦးဆုံးအဲ့ဒါတမန်တော်မြတ်နဲ့အတူတူနမတ်ဘုရားဖတ်ခဲ့တယ်ခဒီဂျာတခင်မကြီးဒါကကျွန်တော်တို့စီရာဘုတ်ဒီမှာအကုန်လုံးရေးထားတာတွေတွေ့ရတယ်အစ်ဘနီဟေရှမ်ကတာကိုတိကျရှင်းပြထားတယ်ကျွန်တော်ထပ်ပြီးတော့ပြောရင်ရှေ့မှာဆိုလို့အဲ့ဒီနောက်မှာဘာပြောလဲဆိုတော့အစ်ဘနီဟေရှမ်ကဟာလာခဒီဂျာတခင်မကြီးပြီးတဲ့နောက်မှာတဲ့အခုခဒီမာခဒီမာခဒီဂျာတခင်မကြီးရဲ့လက်ခံပြီးတဲ့နောက်မှာကျွန်တော်ပြောခဲ့ပြီးပြီဟာလာဘာလို့လဲဝါရကာဘင်နောဖလ်လေအစ္စလာမ်ကိုလက်ခံတယ်မတူအလ္လာဟ်ရှင်အမိန်တော်ခံမရှိတော့မရှိတော့ဘူးခဒီမာတခင်မကြီးဘယ်ကတော့ရက်ကြတယ်မနာပြီးတော့မှဒီအာယတ်ကကြတော့အဲ့ဒီမှာအဲ့ဒါဒါပြီးတော့မှဂျီဘရီးလ်ကလာပြီးတင်ပေးတယ်တင်ပေးတဲ့အခါကျတော့ဟာလာနမတ်ဖတ်တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်နဲ့ခဒီဂျာတခင်မကြီးနပါအတူတူနမတ်ဖတ်ကြတယ်တမန်တော်မြတ်ကဥဆောင်ပြီးတော့နမတ်ဖတ်ထားတယ်အဲ့ဒါကိုဂျီဘရီးလ်အလัยဆလမ်ကပြပေးတယ်ဘယ်လိုဖတ်ရလဲဆိုတော့ဘူးဒါပြီးပြီနော်အဲ့ဒီနောက်မှာဘာဖြစ်တတိယဒီ frame တဲ့ကိုဝင်လာတယ်ဘာတူလဲဆိုလို့ရှိရင်အဲ့ဒီအပနီအဘီသွားလိပ်ရာဒီအဘဟူတအာလာအန်ဟူအဒါအဲ့ဒီအပနီအဘီသွားလိပ်ကအဲ့ဒါတချို့ဆာအုတ်တွေကဘာပြောလဲဆိုတော့အဲ့ဒီအချိန်မှာအဲ့ဒါကျွန်တော်တို့ရဲ့အီမာမ်ကြီးဖြစ်တဲ့အလီတခင်ကြီးကရာဒီအလ္လာဟူတအာလာအန်ဟူဝအဒါဟူဘာပြောလို့လဲဆိုတော့အသက်က70နှစ်တောက်ပဲရှိသေးတယ်ငယ်ငယ်လေးပဲရှိသေးတယ်ဒါတမန်တော်မြတ်ကအတူတူအိမ်မှာနေတယ်တမန်တော်မြတ်အိမ်မှာနေတယ်ဘာဖြစ်လို့လဲဆိုတော့အဘူတာလစ်ကတမန်တော်မြတ်ကိုငင်အောင်ငင်ငယ်တဲ့ကနေပြုစုပြီးတော့ကြီးလာအောင်လှုပ်ထားတယ်မဟုတ်လားအဘူတာလစ်ကအသက်နည်းနည်းဟိုဟာဖြစ်တာတော့ခလေးတွေများတော့ခလေးတွေကိုဘူဘူဘူဆေးရမှုဒုက္ခရမှုဒုက္ခရောက်တယ်စထရေးဖို့ပြုဖို့အဲ့တော့အလဘတ်စ်ကတယောက်ကိုဝေးမွေးစားတယ်ဆလဝတ်ုလာဟီဝဆလမ်ဟူအလัยကအလီတခင်ကြီးကိုခေါ်ပြီးတော့သူ့အိမ်မှာမွေးစားထားတယ်ဟုတ်လားအလီတခင်ကြီးကဆလဝါတုလာဟီဝဆလမ်ဟူအလัยအိမ်မှာချီလာတာအဲ့ဒီအချိန်မှာအလီတခင်ကြီးကတော်တော်များများစာအုပ်တွေမှာပြောလို့ဆိုတော့70နှစ်ပဲရှိသေးတယ်ဘယ်အတိပြရှိပြီလဲ70နှစ်ပဲရှိသေးတယ်အလီတခင်ကြီးကအဲ့ဒါတကယ်ကြည့်ရမယ်ဆိုရင်အဲ့ဒါခတိကြတခင်မကြီးပြီးတဲ့နောက်မှာအလီတခင်ကြီးကအစ္စလာမ်ဘာသာကိုလက်ခံတယ်ဘာဖြစ်လို့လဲဆိုတော့သူကလက်ခံပြီးမဲ့လေပထမပိုင်းမှာသူကပထမကြည့်နေတယ်သူကမအံ့ဩပြီးကြည့်နေတယ်ကြည့်ပြီးတော့သူကအဖေကိုကြောက်တယ်သူ့အဖေကိုမပြောရဘူးဟဲ့လားအဲသူကတချို့စာအုပ်တွေကဘာပြောလဲဆိုတော့တခင်ကြီးကအစ္စလာမ်ဘာသာကိုလက်ခံခဲ့တယ်ဒါပေမဲ့တခြားဘာလို့မပြောဘူးသူ့အဖေကိုလည်းမတိစေချင်ဘူးဆိုပြီးတော့စာအုပ်တွေကတော်တော်များစာအုပ်တွေရေးထားတယ်ဘယ်သူမှလည်းဘယ်သူမှလည်းဆိုတာတော့ကျွန်တော်မသိဘူးသူဒီလောက်ကတော့သူအဘူတာလေးကိုမပြောဘူးအောက်ထားတယ်อิสลามบาดาကိုလက်ခံတယ်ဆိုတာကိုအုတ်ထားတမန်တော်မြတ်ကိုတော်တိုင်ကလည်းမပြောသေးဘူးဒီချိန်မှာဟာလားဘဒုတိပဲဝါရကာဘင်နောဖယ်တိတယ်ခါဖာတီမာတခင်မကြီးတိခဒီဂျာတခင်မကြီးတိတယ်အလီတခင်ကြီးရှိတဲ့အချိန်မှာဖာတီမာတခင်မကြီးရတယ်အရှိနေပြီအဲ့ဒီချိန်မှာသူကငယ်သေးတယ်အရငယ်သေးတယ်အဲ့တော့ဒါကကျွန်တော်တို့ကြည့်တယ်နောက်တစ်ခါဆောဒဝတ်တူလာဟီဝဆလမ်ဟူနဲ့အတူတူနေခဲ့တယ်ဟာလားဇိုင်ဘင်ဟာရီဖာအဲ့ဇိုင်ဒ်အစ်ဘနဟာရီသာကိုဟစ်ဘူနနဘီတမန်တော်မြတ်ရဲ့အချစ်တော်ဆိုပြီးတော့ခေါ်ထားခေါ်ပြောလို့ရှိတယ်ဘာဖြစ်လို့တမန်တော်မြတ်ကအဲ့ကျွန်တော်ပြောထားပြီးပြီသူ့အကြောင်းကိုဘယ်လိုလုပ်ပြီးတော့တမန်တော်မြတ်ကိုအဲ့ကအိမ်ကိုရောက်လာတယ်ချုံအနေနဲ့ဝယ်ပြီးတော့ရလာတယ်တမန်တော်မြတ်ကိုပေးထားတယ်အဲ့ဒီချုံကသူအဖေမေတွေ့တော့သူ့လာပြန်ခေါ်တဲ့အခါကျတော့တမန်တော်မြတ်ရှိလာပြောတယ်ကျွန်တော်တို့ပတ်ဆက်ဘယ်လောက်ပဲပြေးရပြန်ဝယ်မယ်အဲ့ဒါပြန်ရောက်ပါတန်ပေးမယ်ကျွန်တော်တို့တမန်တော်ကငါမပတ်ဆက်လို့ဘူးတဲ့အဲ့ဒါသူ့ကိုမေ့ချီတယ်သူသွားကြည့်ရင်ငါသွားခွင့်ပေးမယ်ကျွန်တော်ပြုတ်ထားပြီးအရှိတော့ကိုပဲဘာမှမသိကြည့်ပါပြန်တော့ပြောထားတာဆိုတော့ကျွန်တော်အခွေတွေနားထောင်တဲ့လူတော်တိမာပဲအဲ့ဒါဒါကဘာလို့လဲဇိုင်အစ်ဘနဟာရီသာရာဒီအလ္လာဟူတအာလာအန်ဟူအလ်ဘာသူကဘာပြောလဲဟာကျွန်တော်မပြန်ခြင်းဘူးတဲ့ကျွန်တော်ဆလဝတ်ုလာဟီဝဆလမ်ဟူနဲ့ပဲအတူတူနေမယ်ဆိုပြီးတော့သူကြီးညာလိုက်တယ်သူအဖေနဲ့သူအမေသူအကူလေးကအံ့ဩသွားတယ်ဘယ်နဲ့ဟာလဲကျုံဘဝကိုမင်းကဒိုလာတလားဟုတ်တယ်တဲ့ကျွန်တော်က
အဲ့ဒီအချိန်မှာတမန်တော်မြတ်ကကြေညာလိုက်တယ်ဇိုင်ကငါရဲ့တားပဲဆိုတော့ကြေညာလိုက်တယ်နောက်ပိုင်းမှာအလောင်းရှင်မြတ်ကတားမြင့်ထားတယ်အဖေနာမည်နဲ့ခေါ်ရမယ်ဆိုပြီးတော့ဆိုဇိုင်ကဘာပြောလဲဆိုတော့ပြောတာဟိဘ်ဘုန်နဘီတမန်တော်မြတ်ကိုအချစ်ဆုံးတမန်တော်မြတ်ကလည်းအယံချစ်တယ်ဟဲ့လားအဲ့တော့ကျွန်တော်ပြောထားပြီးဇိုင်တခင်ကြီးကိုဟာမတိဘူးဆိုရင်အဲ့ဒါကျွန်တော်ပြောခဲ့တယ်အတူတူပြောရမယ်ဆိုရင်ဇိုက်တခင်ကြီးကသူ့အဖေနဲ့လိုက်မသွားဘူးလိုက်မသွားမှတမန်နဲ့နေခဲ့တယ်ဆိုတာကိုကျွန်တော်တို့သိရတယ်အဲ့ဒီအချိန်မှာတမန်တော်မြတ်ကသူ့ကိုတခါငွေစာကာဆိုပြီးတော့ခေါ်တယ်နောက်ပိုင်းမှာကုရ်အန်ကျမ်းတော်မြတ်ကပြောတယ်အဖေနာမည်နဲ့အဲ့ဒါခေါ်ရမယ်ဆိုပြီးသူ့နာမည်ကိုပြန်ပြောင်းလိုက်တယ်အဲ့ဒီတော့ဘာပြောလဲဇိုက်အစ်ဘနီမုဟမ္မဒ်ဆိုပြီးလူတွေကခေါ်ကြတယ်နောက်ပိုင်းကျတော့တမန်တော်မြတ်ကကုရ်အန်ကျမ်းတော်မြတ်လာတဲ့အခါကျတော့ပြောတယ်မဟုတ်ဘူးဒါကဇိုက်အစ်ဘနီဘလူလဲဟာရေသာသူကတခါကျွန်းထဲမှာပထမဦးဆုံးကျွန်းအဲဒီသူကတတိယမြောက်ပထမကခဒီဂျာတခင်မကြီးဝရကာဘင်နောဖယ်အလီတခင်ကြီးရဲ့သူရဲ့ပြီးတော့ဇိုင်နပ်တခင်မရဲ့ဟဲ့လားအွမ်မုလ်ကုဆုမ်တခင်မရဲ့ဖာတီမာတခင်မရဲ့ရူကိယတ်တခင်မတွေအားလုံးကဒါတမန်တော်မြတ်ရဲ့တမီးတော်ဒီပါအမတကြီးချမ်းမြတ်တဲ့တမီးတွေအားလုံးကဆဘဝတူလာဟိဘဆဒါမူကိုတခါပဲယုံပြီးတော့လက်ခံတယ်ချက်ချင်းပဲဆိုတော့အဲ့ဒါအကုန်လုံးကတစ်ချိန်တည်းမှာဖြစ်သွားတယ်အဲ့ဒါဇိုင်းအလီတခင်ကြီးဖြစ်အစ္စလာမ်ဘာသာကိုလက်ခံမနေရကိုလက်ခံတာဇိုင်းနောက်တခင်ကြီးလက်ခံတခင်မကြီးအဲ့ဒါအွမ်မုလ်ကုဆုမ်ပါတီမာတို့ကိယာအားလုံးအဲ့ဒါဟာရီဖာအစ်ဘနီဟာရီဖာဇိုင်းတစ်ချိန်တည်းမှာသူတို့ကအကုန်လုံးစုပြီးတော့တမန်တော်မြတ်မှာရှဟာဒတ်ယူတယ်ဆိုတာကိုကျွန်တော်တို့သိရတယ်ဆိုတော့ပထမဦးဆုံးတမန်တော်မြတ်နဲ့ဖတ်တဲ့လူကညာပါတယ်တမန်တော်မြတ်နဲ့လူဖတ်တဲ့လူကပထမတော့အိမ်မှာပဲအိမ်ရဲ့လူတွေကအိမ်မိသားစုတွေအားလုံးဒါပေမဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလ္လမ်ကမက္ကာကိုတွားပြီးတော့ကာဘာကျောင်းတော်မှာဖတ်လို့ရှိတယ်ဆိုတော့အလီတခင်ကြီးကနောက်ကနေလိုက်ပြီးတော့တိုက်ဖတ်တယ်ဆိုပြီးတော့တရင်တွေလည်းကျွန်တော်တို့အစီရာစာအုပ်တွေမှာတွေ့ရတယ်ဆိုတော့အခုပြောခဲ့တဲ့ပုံကိုယ်တွေအားလုံးကစာဘေကွန်းဝစာဘေကွန်းစ်အဘဒူအမတန်ကြီးကျဲအမတန်မြင့်မြတ်တဲ့ဟာလာသူတို့ကဘာမှမမိနိုင်ဘူးဘယ်တော့မှဘာမှတော့ကိုတူနေရကိုရဖို့ဆိုတော့မလွယ်ဘူးအဲ့လိုကြီးကျယ်တဲ့မြင့်မြတ်တဲ့ဒါကအဲ့ဒီဘိတ်ပြမအကုန်လုံးပါတယ်သူတို့အားလုံးကအဲ့ဒါအဒီနောက်မှာဘာဖြစ်လဲဆိုတော့ခတိကျတခင်မကြီးကတခါတဲ့အစအဆုံးဆလဝါတုလ္လာဟီဝဆလာမူဘာဒူအတ်လေအားလုံးကိုပြည့်စုံအောင်လုပ်ပြီးတော့ဆိုကျွန်တော်ပြောထားပြီးပြီအဲ့ဒါဆိုတော့နောက်ထပ်ဘာဖြစ်တယ်လဲဆိုတာကိုမပြောခင်မှာအာဘာတစ်ခုတရားမလဲဆိုရင်ဟာကဒီခလေးတွေဒီတမီးတော်တွေကိုဟာကတခင်မကြီးကဘယ်လိုလုပ်ပြီးတော့တမန်ညက်ကိုပြုစုစောင့်ရှောက်သလိုပျော်ရွှင်အောင်ထားသလိုခလေးတွေကိုဘယ်လိုလုပ်ပြီးတော့ကြီးအောင်လုပ်လာလဲဆိုတာလည်းအံ့ဩဖို့ကောင်းတယ်တစ်ချိန်တစ်ချင်းပဲခလေးတွေကတခင်မကြီးကပြောတယ်ဟေးနင့်အဖေကအဲ့ဒါရဆူတမန်တော်ဖြစ်တော်မူတယ်နေတော့အားလုံးထက်တဲ့ခံပါဆိုတော့ခလေးတွေအားလုံးကတင်းကြီးညွတ်ထဲအားလုံးကဘာမှတန်တရားမရှိဘဲနဲ့လက်ခံတယ်ဒါကဘာလဲဆိုတော့အမေကဘလို့ရေးကြည့်ပဲဘလို့လို့ပြီးတော့ခလေးတွေကိုကြီးအောင်လို့လာအမေပြောတာနဲ့ချက်ချင်းအကုန်နားထောင်တယ်မမေးဘူးမထုတ်ဘူးဘာဖြစ်လို့လဲဘလို့ဖြစ်တာလဲဘယ်သူကခံတာလဲဘယ်ကနေဖြစ်တာလဲဘာမှမမေးဘူးအမေပြောတဲ့အတိုင်းဟုတ်ကဲ့ပါကျမတို့လက်ခံပါလေကျမတို့ယုံကြည်ပါလေအရှတ်တော်လာအီလာဟိုင်လောဝါအရှတ်တော်လာအီလာဟိုင်လောဝါဝါရှတ်တော်နဆိုင်ယဒီနာဝနဘီယနာဝဟဘီဘနာမုဟမ္မဒ်ဆလ္လာလာဟူအလัยဟိဝဆလ္လမ်ဝါလာအလီဝါလာအလီဝါလာအလီဝါဇဝါဂျီဝဒူရီယာတီဝါဒီဘိုင်တီယောကျမိုင်အိုဗီလာအဲ့တော့ဒါကအဲ့ဒါအရေးကြီးတယ်အဲ့ဒါကိုအိမ်က
လူတွေကကိုယ့်ကိုပထမယုံရတယ်ဟာဒါကတခြားဒေမာမမရှိခဲ့ဘူးအရင်နဗီတွေကိုကြည့်မယ်ဆိုလို့ရှိရင်ဟာအစ္စရာဟိမလေးဆိုတော့ငါ2မီတာဆိုတော့သူယုံတယ်ဟာတခါနုဟောကြည့်မယ်ဆိုရင်2မီတာဆိုတော့မယုံဘူးဟာတခါဟိုရင်းကိုဖရအောင်ကိုကြည့်မယ်ဆိုရင်ပြောင်းပြန်မျိုးတမီးကယုံတယ်သူကယန္တုအဲ့တော့ပြောချင်တာကဘာလဲဆိုရင်အတော့အရှင်မြတ်ကဒါရင်ဟာထိုက်တန်တဲ့လူကိုဟီဒါယတ်ပေးမယ်ဒါပေမဲ့ဟာအမေကအရေးကြီးတယ်ခဒီဂျာတခင်မကြီးရဲ့ဟာအိမ်မှာတမန်တော်မြတ်ကအိမ်မှာမရှိဘူးအများအပြင်းထွားနေတဲ့ချိန်လုံးအိမ်မှာဘလို့လုတ်ပြီးတော့ကလေးတွေကိုဟာကြည့်အောင်ကလေးတွေကိုပညာတင်ပေးတဲ့အပေါ်မှာမူတည်တယ်ကလေးတွေကအမတန်ယဉ်ကျေးတယ်အမတန်ဒေးစားတယ်အမတန်မျက်နှိုးတယ်တစ်ချိန်လုံးအမေကပြောလေဟာမိတဲ့မမနဲ့ဟာဖေဖေဘယ်တော့လဲဆိုတော့မပြောဖေဖေအလုပ်များအရေးကြီးတဲ့အလုပ်ရှိတယ်သူကတစ်ချိန်လုံးဟာဟာမပြောဘူးဟာဒီအဖေကကလေးတွေကယူမဆိုင်ဘူးဘာမှမပြောခဲ့ဘူးတချို့မိန်းမတွေကပြောတယ်အာကျမယောက်ျားဘာမှအချိုးမရှိဘူးကလေးတွေကဘာမှမလုပ်ဘူးဆိုပြောတယ်မိန်းမတွေညာရေးပြတယ်ဒါမဲ့ခဒီဂျာတခင်မကြီးကဘယ်တော့မှမပြောချဘူးမပြောချတဲ့အဖြစ်ပြောင်းပြန်ပြောတယ်ဟာဒီလိုဖြစ်နေတာကဟဲ့လားသူ့ရဲ့ဘရကတ်နဲ့သူ့ရဲ့ရဟမတ်နဲ့သူ့ရဲ့ဟွာနဲ့ငါတို့ဒီလိုပြောပြောရှိရှိနေရတယ်သူ့ကြောင့်မလို့ငါတို့ဒီလိုနေရတယ်နေရသူအမြင်သာဆလဝါတုလ္လာဟီဝဆလမ်ဟူအပေါ်တင်ပြီးတော့စကားပြောတယ်အမြင်ကိုတင်ပြီးစကားပြောတယ်လေးစားပြီးစကားပြောတယ်သူကိုယ်တိုင်ကလေးစားတယ်ခလေးတွေအားလုံးကလည်းတခါတည်းအမတန်မှယူတယ်လေးစားပြီးတော့ချစ်ခင်တယ်ဆိုတာကိုကျွန်တော်တို့သိရတယ်ဟာချစ်တဲ့အတွက်ကြောင့်မလို့ဟာစကားနားထောင်တာကကြောက်ဖို့နားထောင်တာမဟုတ်ဘူးချစ်ပြီးတော့နားထောင်တာဆိုတာကိုကျွန်တော်သိရမယ်ကျွန်တော်ကလေးတွေကိုချောက်ပြီးတော့ဟာကြည့်အောင်မလုပ်ရဘူးအချစ်ကိုပြပြီးတော့ကြည့်အောင်လုပ်တယ်ဆိုလို့ရှိရင်အခုနပြောတဲ့ကလေးတွေမျိုးဆိုင်နပ်တို့အမုန်ကိုဆုံးတော့ဟာဖာတီမာတို့ဘုခယာတို့ကလေးတွေကျွန်တော်တို့ရမယ်ဟာတကယ်တော့အဲ့လိုကလေးမျိုးလိုချင်တယ်ဆိုရင်ဖာတီမာတခင်မကြီးရဲ့ဇမန်းတန်းစီကိုလိုက်ပါဖာတီမာတခင်မကြီးကအချစ်နဲ့သူကိုယ်တိုင်ဥဆောင်ပြီးတော့ဟာဘလို့လုပ်ပြီးသူတွေကိုဒေးစားရမလဲဘလို့လုပ်ပြီးတော့ခလေးတွေကိုလေးလေးဆဆဆဆက်ကနေအချစ်နဲ့သူတို့ကိုခါတော့ပြပေးတယ်ခလေးတွေကချစ်တော့အမေချစ်တော့ဘာပဲဖြစ်ဖြစ်အမေပြောအဖေပြောအားလုံးကိုသူတို့ကလိုက်နာတယ်ဘာမှမေးကိုမမေးတော့ဘူးဘာဖြစ်လို့ဆိုတည်တယ်အမေကသူတို့ကိုချစ်တယ်သူတို့ကလည်းအမေကိုချစ်တယ်ဟာအချစ်တာချစ်တဲ့လူကနောက်တည့်ချစ်တဲ့လူပြောက်ကိုဒုက္ခမပေးဘူးဆိုတော့တည်တယ်မဟုတ်တော့မပြောဘူးဆိုတော့လည်းတည်တယ်အဲ့ဒီနောက်မှာအဲ့ဒီနောက်မှာဘာဖြစ်လဲဆိုတော့ဘဒုဝင်လာလဲဆိုတော့အဘူဘကာတခင်ကြီးအမီရင်မုအ်မင်နီနအဘူဘကာအစ်ဘနီကဟာဖာတခင်ကြီးကအမတမငကိုရေကဆလဝါတုလ္လာဟီဝဆလမ်ဟူရတငယ်ချင်းသူတို့နှစ်ယောက်ကငကိုရေတငယ်ချင်းအဲ့တော့သူတို့တငယ်ချင်းကတခါလေနစ်ရှေတငယ်ချင်းတယောက်နဲ့တယောက်ညံခင်ကြတယ်ဟာဆိုတော့တမန်နဲ့ဆလဝါဆလမ်ကကွန်ဖန်ဒီဆိုပြောတဲ့အခါကျတော့အဘူဘကာကိုတွားတယ်ပထမတော့မကြင်ညာတယ်သူဆပြီးတော့ဘုရင်နဲ့ဆတယ်ဆိုတော့အဘူဘကာရာဒီအလာဟူတာအာလာအန်ဟူဝါဒွားရှီကိုဆတယ်တွားပြီးတော့အဘူဘကာကိုပြော့ပြတယ်ဒီလိုပဲဟာငါဟာအလောင်းရှင်မြတ်လွတ်လိုက်တဲ့ဟာရဆူတမန်တော်ဖြစ်တော်မူတယ်နင့်အနေနဲ့ဟာငါရဲ့ငါ့ကိုလက်ခံပါပြောပါအရှဒူလာအီလာဟိုင်းဘောမဝါရှဒူအန်နစိုင်ယဒီနာဝနဘီယနာဝဟဘီဘနာမုဟမ္မဒ်ဆလ္လာလာအဘူအလိုင်းဟီဝဆလမ်ဆိုပြောပါတဲ့နဗီယံဝရဆူလာဟာလာအဘူဘကာကတချက်ပဲနည်းနည်းမှ hesitant မဖြစ်ဘူးနည်းနည်းမှတန်တရားမရှိဘူးဟာလာတော့ဆလ္လာလာဝါအလိုင်းဆောင်ကဘာပြောလဲဆိုတော့ဒီဟာကဟဒီသ်မှာရှိတယ်ဟာလာကျွန်တော်အခုအဒီစကိုရှာတော့မတွေ့ဘာပြောလဲဆိုတော့ဒီမှာကြည့်ပါဗျာတဲ့တမန်တော်မြတ်ဆလ္လာလာဆောင်ကပြောချတော်မူတဲ့ဘာပြောလဲဆိုတော့ဟာလာတကယ်တော့အဘူဘကာတခင်ကြီးကိုငါပြောလိုက်တာနဲ့အဘူဘကာတခင်ကြီးကတစ်ချက်မှပြန်မမေးဘူးတစ်ချက်မှမပြောကျွန်တော်ပြောတာကိုအပြည့်အဝယုံကြည်ပြီးတော့လိုက်နာပြီးတော့ဟာလာ
ချက်ချင်းကျွန်တော်ကိုလက်ခံတယ်ဆိုပြီးတော့တမန်တော်မြတ်ကိုတော်တိုင်းကပြောကြတော်မူခဲ့တယ်ဒီဘောပေါ့တယ်နော်အဲ့တော့ဟာလာတခင်ကြီးကလူတိုင်းကတခင်ကြီးကိုချစ်တယ်တခင်ကြီးကပတ်စံလဲချမ်းသာတယ်ယာဒူးလဲကြီးဟိုညံ့ညက်တဲ့ဟိုကိုရက်ရှင်မှာလဲပါတယ်အားလုံးကသူ့ကိုလေးစားတယ်ဟာလာအမတန်ညံ့ညက်တဲ့ Nobel ဖြစ်တဲ့ကိုရက်ရှင်မှာပါတယ်သူက genealogy လို့ခေါ်တဲ့ဗမာလိုဘယ်လိုပြောမလဲ genealogy ဆိုတာအဲ့ဒါကိုသူကအရန်ကြွန့်ကျင်တယ်သူတော့ကြွန့်ကျင်တဲ့လူဘယ်သူမှမရှိဘူးနောက်တစ်ခါသူက business မှာအများကြီးအဲတိုးတက်တယ်ပတ်စံချမ်းသာတယ်အဲ့ဒါတခြား Arab တွေကတချို့သူ့ကိုလေးစားတယ်သူကနောက်ပြီးတော့ဟာလာအဲသူကအဲ့ဒီပညာတတ်တဲ့အတွက်ကြောင့် genealogy တတ်တဲ့အတွက်ကြောင့်သူ့ကိုလူတွေကလေးစားတွေ့ချင်မှာဒါပြီးမေးလို့ရှိတယ်နောက်တစ်ခါသူကပတ်စံချမ်းသာတယ် business ဖြစ်တယ်အဲသူကလူကောင်းလူလူတနာတယ်ချင်နာတယ်စိတ်သက်ရှိတယ်လူတွေကိုကူညီတဲ့စိတ်သက်ရှိတယ်လူတွေအားလုံးကသူ့ကိုလေးစားတယ်တမန်တော်မြတ်ပြောခဲ့သလိုပဲအဘူဘကာတခင်ကြီးကတစ်ချက်မှတစ်ချက်မှမေးဘူးမမေးဘူးတမန်တော်မြတ်ပြောတာကိုယုံတယ်ယုံပြီးတော့ချက်ချင်းသက်ခံလိုက်တယ်အခုသက်ရှိသည့်ပြောတဲ့မြတ်လူတွေအားလုံးကတမန်တော်မြတ်ပြောတော့မပြီးသေးဘူးလက်ခံဖို့အစဉ်နှစ်ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့သိရမယ်ကျွန်တော်အချိန်ပြည့်သွားပြီဒီမှာကျွန်တော်ရက်လိုက်မယ်ကျွန်တော်ရှာလာနောက်တစ်ခါကြာလို့ပြန်ဆက်ပြီးတော့ကျွန်တော်တို့ပြောကြရအောင်အာသဝဆလီလာဟူမာဒာဆယ်ယဒီနာဝနဘီယနာဝဟဘီဘနာဝကုဒဝတီနာမုဟမ္မဒ်ဆလ္လာလာဟူအလိုင်ဟီဝဆလမ်ဝါဒာလီတွယ်ဒီနတ်တာဟီရီဝါဒာဇောဂျာတီတွာဟီရာတီအမ်ဟာတီမူမီနီဝါဒာဆဟာဘတ်တီဂူရီလ်မယာမီနوعد التابعين ومن تبعهم بإحسان إلى يوم الدين تسليما كثيرا صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليهصلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك لا نصي ثناء عليك أنت كما أثنيت على نفسك سبحان ربك رب العزة عما يصفونسلام على المرسلين والحمد لله رب العالمين